ကဲအားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ဗာပြောပြအောင်လို့ဆိုတော့ကျွန်တော်တို့ကဗာလဲဆိုရင်ဒီမှာခေါင်းစဉ်လေးကြည့်လိုက်ပါနော် selection cycling လို့ခေါ်တဲ့ command လေးပြောပြပါမယ်နော် selection cycling နဲ့ select လုပ်တာပေါ့နော်အမှန်တကယ်တော့ select လုပ်တာပဲအဲ့မှာ cycling လို့ခေါ်တဲ့ဟာကအမှန်တကယ်တော့ cycle သဘောပါပဲသူက select လုပ်တဲ့နေရာမှာသူကဗာလဲဆိုရင် cycle ဆိုတဲ့သဘောတရားကသူကပတ်ချလဲပေါ့နော်အစအနေအဆုံးကိုထောက်လျှောက်နော်ဒီလိုမျိုးပတ်ချလဲတွားပြီးတော့ select လုပ်တဲ့နည်းပေါ့နော်အဲ့လားကို selection ဒီနေ့ကပဲ cycling လို့ခေါ်တဲ့ဟာလေးပေါ့နော်အမှန်တော့ဘာမှမပေါ့အဲ့လေအခုလောလောဆယ်တော့နော်ကျွန်တော်တို့က selection cycling ကိုမပြောခင်သူက select လုပ်တဲ့နေရာမှာ cycling လို့ခေါ်တဲ့နော်တလဲစီတစ်ခုခုနော်တစ်ခုခုကိုသူက select လုပ်လို့ရတော့ခေါ်တာဒီမှာကျွန်တော်တို့ဒီကောင်လေးနည်းနည်းကြည့်အောင်ဒီမှာကျကျွန်တော်တို့ကဒီမှာ grid 3လို့ခေါ်တဲ့နော် grid 3လို့ခေါ်တဲ့ဥစ္စာဒီဒါကတနည်းအားဖြင့် line တစ် line အဲ့ line ပေါ်မှာနောက်တစ်ခါကျွန်တော်တို့က wall ဆိုတဲ့ဟာလေးကလည်းရှိနေတယ်နော်ဒီ wall ကလည်းရှိနေတယ်နောက်တစ်ခါကျွန်တော်တို့ဘာရှိလဲဆိုလို့ရှိရင်တနည်းအားဖြင့် window ဆိုတဲ့ဟာလေးကလည်း window နဲ့ပတ်သက်တဲ့ဟာလေးကလည်းထက်နေဟောအဓိကပြောချင်တာကဒီ grid 3မှာ grid 3လို့ခေါ်တဲ့ layer တစ်ခုလည်းရှိနေတယ်ဒီမှာတွေ့ရနော်နောက်ကကျွန်တော်တို့ wall ဆိုတဲ့ layer တစ်ခုကလည်းအဲ့ grid 3ပေါ်မှာရှိနေတယ်နောက်တစ်ခု window လို့ခေါ်တဲ့เนาะ layer window လို့တာအဲ့ပေါ်မှာလည်းတနည်းအားဖြင့် window နဲ့ပတ်သက်တဲ့ဟာလည်းဒီမှာရှိနေဆိုတော့ဒီနေရာမှာနေဘာလဲဆိုလို့ရှိရင် overlap ဖြစ်နေတာက overlap 3ခုပေါ့เนาะ3ခုကတစ်ခုခုဖြစ်နေတာပေါ့เนาะ3ခုဆိုတာတနေရာထဲမှာရှိတယ်เนาะအဲ့လို3ခုစုံမှာတနေရာထဲမှာဖြစ်နေတဲ့ခါကျတော့ကျွန်တော်တို့ကလှုပ်เสียကဘာလုပ်လို့ရလဲဆိုတော့နောက်ဆုံးဆွဲတဲ့ဟာဒီအမြဲတမ်းမှတ်ထားပါဒီကောင်က overlap ကအမြဲတမ်းအပေါ်မှာဖြစ်နေဒါဆိုကျွန်တော်ဒီမှာဒီကောင်ကဒါ grid ဆိုတဲ့ကောင်ကအပေါ်မှာဖြစ်နေတကယ်လို့ကျွန်တော်ကအောက်ကဟိုပါပေါ့နော် wall ကိုရွေးချင်တဲ့ခါကျတော့ရွေးလို့မရဘူးသိလားနော် wall ကိုလေကျွန်တော်တို့မှတွေ့တာဒီမှာဒါဆိုဒီမှာကျွန်တော် wall ဆိုတဲ့ line လေးပေါ့နော် wall ဆိုတဲ့အဖြူ line ကိုရွေးချင်တယ်ရွေးလို့မရဘူးဖြစ်ရွေးလို့မရဘူးဆိုတော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့နော်တနည်းအားဖြင့် selection cycling command မသိတော့ကနော်သူ့ရဲ့ function မသိတော့ဆိုကျွန်တော်လုပ်လို့ရတကူရှိရလေအခု grid ကိုဘာလုပ်မလဲ select လုပ်ထားမယ်ပြီးရင်ဘာလုပ်မလဲ right click နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာကြည့် draw order ဆိုရှိတယ်အဲ့ draw order မှာဒီအခု grid ဆိုတဲ့နော် grid layer ကိုဘာလုပ်မှာလဲဟိုနောက်ဆုံးကိုပို့ပလိုက်ပါနော် send to back လို့ခေါ်တယ် to back ဆိုတဲ့အဓိပ္ပာယ်ဒီ grammar အရဆိုလို့ရှိရင်အားလုံးရဲ့အနောက်ကိုရောက်သွားတာနော်ဟောတခြားတရံကြရင်အားလုံးအနောက်မလိုချင်ဘူး send under object လို့ခေါ်တဲ့တစင်ချင်းစီတွားခြင်းနဲ့ဆိုရင်တော့ဒီကောင်တွားအောင်မယ်အခုကကျွန်တော်အားလုံးအနောက်ကိုပို့မှာလေနော်ကိုကဘာလို့ဆိုတော့ wall ကိုက select လုပ်ချင်တာဟုတ်နော်အဲ့ဒါကျွန်တော်တို့ကဒီမှာတွားမယ်ပြီးလို့ရှိရင် send to back ကိုလုပ်ကြည့်လိုက် send to back လည်းလုပ်ပြီးတော့ okay ဒီနေရာလေးပဲပေါ့နော်အခုဒီနေရာ3ခုရှိတော့ကျွန်တော်ဒီကောင်ပြန်ရွေးဟောပြေးတော့နောက်တစ်ခါပြဿနာတစ်ခုထပ်တက်ပြန်ပြီဘာပဲရွေးလို့ရတယ်လဲဆိုတော့ကျွန်တော်တို့ကဒါဒီနေရာလေးပဲကျွန်တော်ရွေးပြအောင်နော်အမှန်တကယ်တော့ဒီနေရာမှာရွေးရင်တော့သူကဘာဖြစ်သွားပြီလဲ wall ဆိုတဲ့ဟာတော့ရပြီနော်ဒါပေမဲ့ကျွန်တော်အခုထပ်ပြောချင်တာကဘာလဲဆို window ဆိုတဲ့ဟာမှာဒီမှာထပ်ရွေးလို့ရှိရင်ဘာပြန်ဖြစ်ပြန်လဲ window ရဲ့ layer နဲ့ window နဲ့ပတ်သက်တဲ့ဟာကြီးဖြစ်နေပြန်အဲဆိုကျွန်တော်တို့ကဘာထပ်လုပ်ရလဲ right click နဲ့ဒီကောင်လည်းဘာထပ်လုပ်ရလဲ back ပြန်ရွေးရမှာပေါ့နော် send to back ပဲရွေးလိုက်အဲ့လိုကြမှာအကုန်လုံးဒီကောင်လည်းအနောက်ကိုရောက်သွားတယ် window ရဲ့ဟာလည်းအနောက်ရောက်သွားအဲ့ကြမှာကျွန်တော်ဒီနေရာလေးမှာဘာဖြစ်သွားလဲတနည်းအားဖြင့် wall ဆိုတဲ့ layer လေးကိုရွေးလို့ရသွားတာပေါ့နော်ဒါကကျွန်တော်တို့ကဘာလဲဆိုရင်မရရအောင်တစင်ချင်းစီကျွန်တော်တို့ရအောင်ရွေးလို့ရတယ်နော်ဒါမှမဟုတ်ဒါဆိုကျွန်တော်က undo တွေပြန်လုပ်လိုက်မယ်နော် undo တွေပြန်လုပ်မယ် undo တွေပြန်လုပ်လိုက်မယ်ဒါဆိုကျွန်တော်တို့ကဒီကောင်ဘာဖြစ်လဲဟိုပါပေါ့ဒီကောင်က grid က overall ကအပေါ်မှာရောက်နေနောက်ဆုံးဆွဲတဲ့ဟာတွေမှန်တယ်များကအပေါ်မှာ overlap ဖြစ်နေမယ်နော်ဟုတ်ပြီဒါကျွန်တော်တို့ကဒါဘာလဲဆိုရင်ဒီကောင်ကို select လုပ်မယ် right click နဲ့ draw order နဲ့ကျွန်တော်တို့ရွေးလို့ရတယ် wall လေးကိုတကယ်လို့အဲ့လိုမဟုတ်ဘူးအခုကျွန်တော်တို့ရဲ့ function တနည်းအားဖြင့် command တစ်ခုပဲပြောပေါ့နော်သူ့ရဲ့ function လေးက selection cycling ဆိုတဲ့ဟာကိုကျွန်တော်တို့အသုံးချကြည့်အောင်နော်အဲ့လာကဘာလို့ဆိုပထမတစ်ချက်တဲ့အဲ့ selection cycling ဆိုတဲ့ဟာကိုကျွန်တော်တို့ကဒီ state ဘာပေါ့နော်ဒါတွေကအများပြင်းတော့ဘယ်လိုပဲခေါ်ပါဒါအများပြင်းတော့ကျွန်တော်တို့က state ဘာလို့ပဲခေါ်ပါတယ်အဲ့ state ဘာပေါ်မှာကျွန်တော်တို့ကဘာလို့အောင်လဲဆိုတော့ဒီဘာကြီးပေါ့နော်အဲ့ state ဘာရဲ့ညာဘက်အစိုးဆုံးမှာ customization ဆိုတာရှိတယ်နော်ဒီနေ့ကပြင်မြင်းလေး၃ချောင်းနဲ့အဲ့ကောင် click နေချလိုက်ရိုးရိုး click နော်ရိုးရိုး click နေပြီလို့ရှိရင်ဒီမှာကြည့်လိုက် mark လုပ်ထားတဲ့ဟာတွေမှန်တယ်များဒီမှာမြင်နေရတာမြင်နေရနော်ဒါပေမဲ့အခုကျွန်တော်တို့လိုချင်တဲ့ဟာဒီပါလဲဒီမှာလေ selection cycling ပေါ့အဲ့ကောင် click နေချလိုက်
တတိထားကြည့်ပါအောက်ကို stated value ကိုကြည့်ပါဒီကောင်လေးကိုကြည့်နေနော်ဘယ်ဟာပွင့်လာမှမသိတော့ကျွန်တော်တို့ကတစ်ခါတရံကြရင်ကိုအတုံးများတဲ့ဟာကိုကြတော့မှတ်မိနေပေမဲ့အတုံးမများတဲ့ဟာကျတော့မှတ်မိတယ်အဲ့ဒါကျွန်တော်တို့က click နှိပ်လိုက်အဲ့ကြလို့ရှိရင်ဘယ်နေရာလေးကပေါ်လာမလဲဆိုလို့ရှိရင်ဒီမှာကြည့်ဒီနေရာလေးကိုကြည့်နေပါဒီမှာတော့ဒါလေးအဲ့ကောင်လေးကဒီမှာကြည့်နော်သူကဒါပြန်ပိတ်တာဒါပြန်ပြီးတော့တနည်းအားဖြင့်ဟိုပါပေါ့နော်ဒီ status bar ပေါ်မှာပေါ်အောင်လုပ်တာเนาะဒါက status bar ပေါ်မှာပေါ်အောင်လုပ်တာပဲရှိသေးတယ် okay ရပြီဒါဆိုကျွန်တော်ကဒီမှာတနေရာကိုပြန် click ခေါက်လိုက်ပြီဒါဆိုရင်ဒီမှာ status bar ပေါ်မှာပေါ်လာပြီဒါပေမဲ့သူ့ကို function မယူသေးဘူးเนาะတွေ့လားပေါ်လာနဲ့ sorry ပေါ်လာတဲ့ function ယူရတဲ့မတူသေးเนาะဒါတနည်းအားဖြင့်ဒီ status bar ပေါ်မှာပေါ်အောင်လို့ဆိုရင်ကျွန်တော်တို့ကဒီ customization ဆိုတဲ့ဒီမြင်းချောင်း၃ချောင်းလေးဟာလေးကို click နှိပ်ပြီးတော့ဒီမှာရွေးပေးရတယ်ဒီမှာရွေးလိုက်တဲ့ကပေါ်လာတာပဲရှိတယ် function ကမရှိသေးဘူးဒီမှာလဲ pointer လေးတင်ကြည့်ပါဘာပြောလဲเนาะ selection cycling က off ဖြစ်နေတယ်ကဲဒါဆိုကျွန်တော်တို့က off ဖြစ်နေဆိုဂျင်းဒီမှာဘာမှလဲဒီမှာအရင်တိုင်းပဲဆိုတာဒီကောင်ကြီးအပေါ်ဒါဆိုဒီကောင်ဆရာတို့ကကျွန်တော်တို့ကဒီကောင်ကိုတနည်းအားဖြင့် on ကြည့်လိုက်မယ် click နေလိုက်မယ် click နေတဲ့အခါကျတော့ဒီမှာကျွန်တော်တို့က command bar မှာလည်းပြောပါတယ်ဘာပြောလဲ cycling ကို on လိုက်ပြီးเนาะ selection cycling on လိုက်ဘာထူးကြလဲကြည့်အောင်ပြင် on သွားဆိုကျွန်တော်တို့ကဒီနေရာလေးလာ zoom နေမှာဒီမှာလာကြည့်မယ်နော်ဟုတ်တယ်မဟုတ်တွေ့လားတနည်းအားဖြင့် icon လေးကပြောင်းသွားပြီเนาะတဲ့ icon လေးကဘာလဲဆိုရင်အဲ့မှာကျွန်တော်တို့ကဒီတနည်းအားဖြင့် cycling high selection cycling ဆိုတဲ့ဟာလေးပေါ်လာတယ်ဒီမှာ click နှိပ်ကြည့်လိုက်ပါဒီမှာ click နှိပ်မယ်နော် click နှိပ်လိုက်ဟော click နှိပ်လိုက်ကောအလားဒီဘာကြောင့်ပေါ်လာလဲဆိုကျွန်တော်တို့ကဒီကောင်က selection cycling ကို on ထားလို့ပြီးတဲ့အခါကျမြင့်ဘာဝရေးမှာလဲဘာလို့လဲ line လာတယ်ဟောကျွန်တော်တို့ line ရအလားဘာ line လဲဆိုလို့ရှိရင်ကျွန်တော် grid line ပဲလေဟုတ်တယ်နော်ပြန်ပြီးတော့ပြန်ကြည့်ပါဒီမှာ click နှိပ်လိုက်မယ်အဲ့မှာအဝါရောင်လေးကကျွန်တော်တို့ grid line ကိုပြောရပါဒီကောင်ကတနည်းအားဖြင့် siren ကကျွန်တော်တို့က block reference နဲ့ရှိနေတာပါဟောရိုးတန်း line ရအလားဘာလဲတနည်းအားဖြင့် wall ရဟာပါဟုတ်လားကိုက wall ကိုလိုချင်လို့ရှိရင်အဖြူရောင်ကိုရေးပေါ့ဒီမှာကြည့်ရေးဒါ click နှိပ်ဆက်လိုက်ဒါပဲလေအဲ့ဆိုရင်ဆရာတို့ကဘာဖြစ်သွားမလဲဆိုလို့ရှိရင်တနည်းအားဖြင့်ဘာလဲဆိုရင် wall ဟာကိုရွေးသွားလိမ့်မယ်နော်ပြန်ပြောပြပေးမယ်နော်အဲ့ဆိုဆရာတို့က escape ပြန်လုပ်လိုက်မယ်ပြီးရင် okay ရပြီเนาะ selecting cycling ကို on ထားပြီးပြန်ပြီးတော့ဒီမှာ click နှိပ်မယ်ပြီးလို့ရှိရင်ဘာလဲ line ရွေးလိုက်ရုံပဲဒါပဲဟုတ်လားဒါဆိုအဲ့အချိန်မှာ line လေးမြပြီမယုံရင်ကျွန်တော်တို့က line ကို select လုပ်ပြီးလို့ရှိရင် copy command လုပ်ပြီးတော့ဒီဘက်ကိုဆွဲထုတ်ကြည့်ပါဟောဒါ line ကို select လုပ်ဟုတ်လားเนาะလွယ်လေးပါပဲเนาะဒါကကျွန်တော်တို့ဘာလုပ်တာလဲကိုကတခုခုလုပ်ချင်တယ်ဒီထဲမှာပဲကျွန်တော်တို့ကတခါတရံကြရင် line တွေကထပ်နေလို့ရှိရင်ဘာလဲအဲ့ selecting cycling နဲ့ရေးလို့ရလေเนาะselection cycling ဟုတ်တယ်နော်အားနဲ့ရွေးလို့ရကဲဒါဆိုရင်နောက်တစ်ခု window ဒီ window မှာကျွန်တော်တို့ကရွေးခြင်းနဲ့အခုချိန်မှာဒီမှာတွေ့လားရွေးလို့မရဘူးဒီမှာတွေ့လားဒီကောင်ကြီးကနော်အခုလောလောဆယ် cycling လုပ်ထားတယ်တော့ဘာကိုရွေးမှမသိဆို okay ရေးရတာ click နဲ့ချလိုက်ပြီးလို့ရှိရင် window ကကျွန်တော်တို့က block reference မှာ click လုပ်လိုက်ပြီးဒီမှာရွေးပြီးသွားပြီးပြီးရင်ကျွန်တော်တို့က copy နဲ့ click ထုတ်ပြီးတော့ဒီဘက်ကိုဆွဲထုတ်လိုက်ပေါ့ဒါပါပဲနော်အဲ့လားဒီကျွန်တော်တို့ကပါလဲဆိုရင်တနည်းအားဖြင့် selection cycling ကို on ထားပြီးတော့လောက်တာနော်အရန်မိုက်တယ်နော်တွေ့လားကိုလိုချင်တဲ့ဟာကြရင်ဘာလို့လဲ select လုပ်လိုက်တာနဲ့ရွေးလိုက်တော့မယ်ထိုနည်း၎င်းမဲဒါကျွန်တော်ပြန်ဖျက်လိုက်မယ်ဒီမှာ room 3တွေ room တွေလောဆယ်ဒါကျွန်တော်တို့ကဒီ cycling ပေါ့ selection cycling ကိုကျွန်တော်တို့ off လိုက်တယ်နော် off လိုက်ပြီးတော့ဒီမှာကျဒီချိန်မှာကျကျွန်တော်ဒီမှာကျ click လုပ်လို့ရှိရင်မှာဘာလဲဆိုတော့ hash ပဲရွေးလို့ရလေ room 3ဆိုတဲ့တနည်းအားဖြင့်အောက်က test ကိုရွေးလို့မရအောင်ဖြစ်နေအောက်ရောက်နေတာ room 3ကိုဟုတ်ပြီအဲ့လိုမျိုး room 3ကိုရွေးခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ကထိုနည်းလည်းကောင်းမယ်ဘာလို့အောင်မလဲအဲ့ cycling ကို selection cycling command ကို on ပေးလိုက်မယ်เนาะတနည်းအားဖြင့်ဒီကောင်ကို on ပေးလိုက်မယ် on ပေးပြီးဆိုရင်ဒီမှာလေးရဲလားဟောဒီမှာတွေ့လားသူကသူ့ရဲ့ icon လေးကနှစ်ထပ်ပုံစံလေးဖြစ်နေလိမ့်မယ် click နှိပ်လိုက်တာလည်းရပြီဟောကိုက test ကိုရွေးခြင်းလား okay test ကိုရွေးလိုက်ရုံပဲရွေးပြီးရနဲ့ကျွန်တော်တို့ကဘာလို့ရလဲဆိုရင် okay edit လုပ်မလားဒါမှမဟုတ် move လုပ်မလားဒါမှမဟုတ် keyboard ကနေပြီးတော့ delete နေမလားအတူတူပဲเนาะချိန်တာလုပ်လို့ရเนาะဒီလေမှတ်တယ်เนาะဒါကကျွန်တော်တို့ကဘာလဲဆိုရင်တနည်းအားဖြင့် selection cycling ဆိုတဲ့ command ကို on ထားရင်ကိုကတကယ်လို့အားလုံးကအရာဝတ္ထုအားလုံးက overlap เนาะထပ်နေတဲ့ကကိုစိတ်ကြိုက် cycling ဆိုတဲ့အတိုင်းပဲသူကတကူကဘလို့တခုချင်းစီကိုကြိုက်တာကိုရွေးလို့ရဆိုတဲ့အတိတ်ပဲเนาะဒါဆိုကျွန်တော်တို့နောက်တစ်ခုလုပ်ကြည့်အောင်ကဲဒီမှာလည်းကျွန်တော်နမူနာပေါ့နော်ကဲကျွန်တော်ကwall ဆိုတဲ့ဟာလေးကိုကျွန်တော်က line နဲ့ဆွဲလိုက်တယ်ဟုတ်ပြီနော်နောက်တစ်ခါနောက်တဲ့ layer တစ်ခုကကျွန်တော် window ဆိုတဲ့ layer ကိုဒီပေါ်မှာပဲ overlap နော် overlap ပေါ့နော် overlap လုပ်ပြီးကျွန်တော်ထပ်ဆွဲလိုက်တယ်ဟောနှစ်ခုထပ်သွားလိုက်ဒီနေရာလေးမှာနောက်တစ်ခုကျွန်တော်က door ကိုလည်းအဲ့တိုင်းပဲ dot shot ဒီလိုကြီးဆွဲလိုက်မယ်နော် line နဲ့ပဲဆွဲပါနော်
line နဲ့ဆွဲလိုက်မဆိုဒီပေါ်မှာရွက်ဘာတွေဖြစ်နေလဲတနည်းအားဖြင့်ဘာပဲပြောဒီမှာအကုန်လုံးထပ်နေတယ်ဟုတ်တယ်နော်ကဲအဲ့လားတွေကကျွန်တော်တို့တစ်ခါတည်းည project အကြီးတွေမှာအဲ့တိုင်းပဲလေကျွန်တော်တို့ကနော် project engineering department မော engineer နဲ့ပတ်သက်တဲ့ဟာတွေက layer တွေကဥမာထားပါတော့ဒီ archi နဲ့ပတ်သက်တဲ့ layer လုပ်မယ်နော် civil သမားက structure သမားကသူနဲ့တက်တဲ့ layer တွေလုပ်ပြီးတော့ဆွဲမယ်တခါကျရင် MEP သမားကသူနဲ့တက်ဆိုင်ရာ layer တွေလုပ်တဲ့ခါကျတခါတည်းညရင်ဘာဖြစ်တယ်လဲဆိုတော့ overlap တွေထပ်နေတတ်တယ်ဟုတ်တယ်လေတခါကျရင်ထပ်ပြီးတော့ဆွဲရတာရှိရလေဟုတ်တယ်နော်အဲ့ကြလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရဒီမှာတခါကျရင်ရုပ်တရက်ကြည့်တော့ဒီကောင်ကြီးကဘာလဲဒေါ်လေယာနဲ့ဆွဲထားလို့ထင်ရပေမဲ့ကျွန်တော်တို့ကဘာနဲ့ပြန်စစ်လို့ရလဲနော် selection cycling ဆို on ပြီးတော့ဒီမှာကြည့် pointer လေးကျွန်တော်ထောက်တာနဲ့ဟောဒီမှာတွေ့လားနော်မယုံဒီမှာလေး click နဲ့ကြည့်လိုက်ဟောဒါဆိုဂျင်းနေတယ်ကျွန်တော်သူ့ရဲ့အောက်မှာဘာရှိတယ်၃မျိုးရှိနေ line ရဲ့အနီရောင်ရဲ့ siren ရဲ့အဖြူရောင်ရဲ့ကိုကတကယ်လို့ siren လို့ခေါ်တဲ့ window layer ကိုရွေးချင် click နှိပ်လိုက်ရုံပဲလေအမှားတွေ့လား window layer ဟောနောက်တစ်ခါဒီမှာထပ်နှိပ်ဟုတ်တယ်မလားတကယ်လို့ရိုးတဲ့ line အဲ့ line က wall layer ဆိုရင်ဒီမှာ wall ဟုတ်တယ်နော်နောက်တစ်ခါနှိပ်ရင်တော့သူကဘာလဲဆိုရင်တခုတော့ရှိရနော်နောက်တစ်ခါထပ်ရွေးရင်တော့ဘာလဲဒီကောင်က AutoCAD ဒီနောက်တစ်ခုကို automatically နှစ်ခုလုံးရွေးပေးတယ်အဲ့ကြလို့ဆိုဒီမှာဘာမှမသိဘူးနော်အားကြောင့်မလို့ escape ပြန်နှိပ်ပေးပါ on ထားပြီးပြီကျွန်တော်တို့ကဘာလုပ်မလဲဒီမှာ click နှိပ်လိုက် okay line ဆိုရင်တော့ဒါ wall ပေါ့နော်ပြီးတော့ escape ပြန်လိုက်တိုင်း escape ပြန်လိုက်လိုက်ပြီးတော့မှကျွန်တော်တို့ကဘာထပ်လုပ်မလဲဒီပေါ်မှာ click နှိပ်ပြီးတော့တကယ်လို့များ window layer ဆိုရင် window layer ပေါ့နော်ပြီးလို့ရှိရင် escape ကိုနှိပ်ထားပါပဲနော်အဲ့ဒါကဘာလို့ထားလို့လဲကျွန်တော်တို့က selection cycling ဆိုတဲ့အောက် on ထားလို့ရှိရင်ကိုယ်စိတ်ကြိုက်အဲ့ဒီရဲ့ဒီမှာမြင်နေရတဲ့ overlap ဖြစ်နေတဲ့ဟာလို့ဘာလို့လဲတလဲစီရွေးလို့ရတယ်တလဲစီဆိုတဲ့အဓိပ္ပာယ်ဘာမှမဟုတ်ပါဘူးတစ်ခုပြီးတစ်ခုပေါ့နော်ကိုယ့်အောင်ကိုဒီညာ cycle လေးလုပ်ပြီးတော့ကိုကြိုက်လို့ရွေးလို့ရပါဘူးနော်အဲ့လားကိုကျွန်တော်တို့ကဘာလို့ခေါ်လဲ selection cycling လို့ခေါ်တယ်တကယ်လို့များဟုတ်ပြီ selection cycling ကိုမုံမဲနဲ့မုံထားဆိုချိန်နေတယ်ဘယ်လိုပဲဖြစ်ရွေးဟုတ်တယ်နော်ရွေးလို့ရဒါပေမဲ့နောက်တနည်းပြပေးမယ်အဲ့ဒီကောင်ကြရင်ねကျွန်တော်တို့ကလည်းဘာလဲဆိုလို့ရှိရင်ねဒီမှာနော်နောက်တနည်းပြောပြပေးမယ်အဲ့ဒီကဘာလို့ရလဲသိလားကျွန်တော်တို့ကလေဒီမှာကျန်ကွန် shift နဲ့ space bar နဲ့တွဲနေလို့ရှိရင်လေတဲ့ဒီမှာကြည့်နော် shift နဲ့ space bar နော်ကဲ shift key ကိုကင်မယ်ကဲဒီနေရာလေးမှာပဲ shift key လေးကိုကင်မယ်ဖိထားပါနော်ပြီးရင် space bar နဲ့နှိပ်ကြည့်မယ်ကြည့်ဟောအဲ့ဒါဆိုဒီမှာတွေ့လားဒါဆိုရင်တနည်းအားဖြင့်ဒီမှာဒါအဲ့လားဘာမှမသိဘူးလား click နှိပ်ချလိုက်ဟောတနည်းအားဖြင့်အဲ့လိုမျိုး space bar နဲ့နှိပ်လို့ရှိရင်ဒီမှာတွေ့လားဟောဒီမှာရွေးသွားပြီနော်ပြီးလို့ရှိရင်ကျွန်တော်တို့ကဘာလဲ click နှိပ်လို့ရှိရင်ဒီမှာ window ဟုတ်တယ်နော်ပြီးလို့ရှိရင် shift key ကိုဖိပြီးရင် space bar နှိပ်ဟောပြီးလို့ရှိရင် click နှိပ်မယ်ဟောအဲ့ဆိုရင်တနည်းနောက်တစ်ခါထပ်နှိပ်မယ်အဲ့ဆိုနောက်တဲ့ layer တခုနောက်တစ်ခါထပ်နှိပ်မယ်ဟုတ်တယ်လားတနည်းမြတလဲစီသွားတယ်နော်တလဲစီသွားပြီးတော့ကျွန်တော်တို့ကဘာလုပ်လို့ရပြီးရင်ဒီမှာ click နှိပ်လိုက်ရနော်ဒါကြောင့်မလို့ဘာ layer လဲလိုချင်ရင်ကျွန်တော်တို့ကဘာလဲဆိုရင်ဒီပေါ်မှာပဲ shift နဲ့ space bar လေးပုတ်ဒီကောင်မလိုချင်ဘူးနောက်တစ်ခါနှိပ် okay ဒီဘက်ကလိုချင်တာမလိုချင်နောက်တစ်ခါနှိပ်ဟောဒါဆိုနောက်ဆုံးဟာ align တွေ့လားနော်ဒါဆိုရင်နောက်တစ်ခါနှိပ်ဒါဆိုရင်နောက်တစ်မျိုးနောက်တစ်ခါနှိပ်ဒါနောက်တစ်မျိုးတနည်းအားဖြင့်တလဲစီသွားမှာနော်အဲ့ဒါကြောင့်သူက select တဲ့ဒီကောင်လဲတနည်းအားဖြင့် keyboard shortcut နဲ့သွားပါတော့ကဲကိုကဒီမှာအတူလားဒီကောင်ကဒါကြီးကအတူနှစ်ခုလားဒါမှမဟုတ်အရှိဆုံးနှစ်ခုလားဒါမျိုးလို့ရွေးကြည့်ရနော်ပြီးလို့ရှိရင်ကျွန်တော်တို့ကဗာလဲ click နှိပ်လိုက်တာလည်းရပြီလေနော်အဲ့လားကျွန်တော်တို့ကဗာလဲဒီကောင်လေးရွေးပြီးတော့ click နှိပ်လိုက်ပါဒါဆိုကျွန်တော်တို့ကရပြီနော်ဒါက keyboard shortcut နဲ့သွားတာဘာကိုမအောင်ထားဘူးလဲတနည်းအားဖြင့် selection cycling ဆိုတဲ့ဟာကိုမအောင်ထားဘဲနဲ့လည်းရွေးလို့ရပါတယ်ဒါပေမဲ့ဒီမှာတစ်ခုဆိုတာကဘာလဲဆိုရင် shift နဲ့ space bar လို့ရှိရင်ဘယ်ကောင်ကဘာမှမသိဘူးတဲ့နော်ပြီးတော့မှ click နှိပ်ရနော် shift key ကိုလှုပ်ပြီးတော့မှ click နှိပ်နော်အဲ့လားလေးတော့ဒီထားပြရပြီးရင် escape နဲ့ပြန်ရွေးမယ် shift space bar နော် shift space bar နော်အဲ့လားမှတော့ delete စီရလိမ့်မယ်နော် okay ဒါလေးကတော့ကိုကတော့ချိန်နေရတခုဒီတနည်းအားဖြင့်အခုမြင်နေရတဲ့တဲမှာဘယ်သူက overlap ရှာခြင်းတဲ့အခါမှာကျွန်တော်တို့က keyboard shortcut နဲ့ shift key နဲ့ space bar ရှာလို့ရတယ်เนาะဒါကတနည်းပေါ့ဒါကို on ပြီးတော့ selection cycling ကိုမ on ဘဲနဲ့ဒါ online တော့ပိုကောင်းတာပေါ့เนาะဒီမှာမြင်နေရเนาะအဲ့လားပိုကောင်းတယ်เนาะဟုတ်ပြီမ on ဘဲနဲ့လုပ်လဲရတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပါနောက်တစ်ခုထပ်ကြည့်ရအောင်เนาะကျွန်တော်တို့တွေကပို့ command တွေအများကြီးတစ်ခုရှိတယ်နောက်တစ်ခုမှလည်း control w အဲ့လားတော့ဘာမှမဟုတ် keyboard shortcut ကိုပြောတာပါcontrol နဲ့ w ကိုနှိပ်တဲ့အဓိပ္ပာယ်ဒီတဲ့ကျွန်တော်တို့ကတဲ့တနည်းအားဖြင့်နဲ့ selection cycling ကို off လုပ်တာဒီကောင်ကို click နှိပ်လို့လည်းရတာ on ပါလေကျွန်တော်တို့ command bar ကိုကြည့်လိုက်နော် on လားနောက်တစ်ခါနှိပ်လို့ရှိရင် off အဲ့လိုမလုပ်ချင်ဘူး keyboard shortcut နဲ့ control နဲ့ w ကျွန်တော်အခု control နဲ့ w နှိပ်ပြီနော်ဟောမှတ်တယ်လား
ဒီမှာကြည့်လိုက် on သွားပြီနော်ဒါ control W နှိပ်တာနောက်တစ်ခါထပ်နှိပ် off သွားပြီဒါကတနည်းအားဖြင့် keyboard shortcut နဲ့ control W နဲ့ on off လုပ်လို့ရတယ်နော်မှတ်ထားနော် okay ဒါဆိုရင်ကျွန်တော်တို့ကရတယ်ဒါဆိုရင်ဒီမှာဒီ selection cycling မှာ click နှိပ်ပြီးတော့လဲ on off လုပ်လို့ရတယ်လို့ control W နဲ့ on off လုပ်လို့ရတယ်ဒါကတော့သူ့ရဲ့တနည်းအားဖြင့် selected cycling ကိုရွေးလိုက်တာ function ကိုလိုချင်တာပေါ့နောက်တစ်ခုကျ shift space bar ကဒီကောင်ကိုမရွေးဘဲနဲ့ shortcut နဲ့လည်းရွေးလို့ရတယ်ဟောနောက်တစ်ခု command နဲ့လည်းလုပ်လို့ရပါလဲ selection cycling value ကို20ကစားလို့ရတယ်ကဲအဲ့လားလေးကနည်းနည်းလေးတတိထားကြည့်အောင်ဒါဆိုရင်ကျွန်တော်တို့က20ထားမယ်အဲ့ဆိုကျွန်တော်ကကဲနှိပ်မယ် S E L E C ဒီမှာတော့လို့ပေါ်လာပါပြီအဲ့ဆိုကျွန်တော်တို့ကဒီကောင်အဲ့လားကို click နှိပ်ချလိုက်နှိပ်လို့ရှိရင်တော့ value ကိုတော့ကျွန်တော်တို့ကိုတောင်းမယ်နော် value ကကျွန်တော်တို့ကဘာဖြစ်မလဲဆိုလို့ရှိရင်เนาะပြန်ပြီးမယ်เนาะ S E L E C T I O N เนาะ selection cycling ကိုရွေးလိုက်တယ်အဲ့မှာပြန်တာမရှိဘူးဆရာတို့ကဒီမှာအခုက -2 ဖြစ်နေတယ် -2 မဟုတ်ဘူးကျွန်တော်တို့က0ပေးလိုက်မယ် enter နှိပ်လိုက်မယ်အဲ့ဒါဆိုရင်အဲ့ကောင်ကို enter နှိပ်လိုက်တာကကျွန်တော်တို့ကဘာလုပ်တာလဲဆိုလို့ရှိရင် selected cycling ကိုဘာမှမဟုတ်ဘူးเนาะ off လုပ်လိုက်တဲ့သဘောပဲတကယ်လို့ကျွန်တော်ကဒူးပြန်လုပ်လိုက်မယ် S E L E C T I O N selecting cycling ကိုပြန်ရွေးမယ်ကျင်တော့2ဆိုတဲ့ value added ကိုပြန်နှိပ်နေမယ် enter နှိပ်လိုက်မယ်ဘာဖြစ်တာလဲဒီမှာကျင်ဒီကောင်ကိုပြန် on တွေ့လား on off ဒါဆို on off ကဘယ်နှမျိုးလုပ်လို့ရတယ်ဆရာတို့က click เนาะကျွန်တော်တို့က click နှိပ်ပြီးတော့လဲ on off လုပ်လို့ရတယ်နောက်တစ်ခါ control W နဲ့လည်းနှိပ်ပြီးတော့လဲဒါ control W နဲ့เนาะ control W ကျွန်တော် control W ကိုနှိပ်တော့လဲ on off လုပ်လို့ရတယ်နောက်တစ်ခါ command ကနေပြီးတော့လဲ SE LE เนาะဒါသူ့အောင်လူနှိပ်လိုက်တာနဲ့ automatically ပေါ်လာမှာเนาะ selection cycling ကိုရွေးလိုက်မယ်ရွေးပြီးတော့လဲကျွန်တော်တို့က0ပေးရင်လဲ0ပေးရင်တော့ off ပေါ့เนาะအခုအချိန်ကြီးကတော့0ဖြစ်နေတယ်2ပြန်ပေးလို့ရှိရင်ဘာဖြစ်မလဲပြန်အောင်သွားမှာလေเนาะအဲ့ဒါဆိုကျွန်တော်တို့ကဒီကောင်က2က on မှာ0က off မှာဒါပါပဲเนาะအဲ့လာကကိုယ်စိတ်ကြိုက်လုပ်လို့ရအကဲနောက်ဆုံးကောက်ချက်ချကျင်တာကတော့ဘာမှမဟုတ်ပါဘူးကျွန်တော်တို့ကတနည်းအားဖြင့် selection cycling ကို on off လုပ်ချင်လို့ရှိရင်ဒီမှာ click နှိပ်လို့ရတယ်တကယ်လို့ဒီကောင် command ကတော့အမြဲတမ်းမပေါ်ဘူးမပေါ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က customization မှာတွားပြီးတော့ဘာလုပ်လို့ရတယ်ပြန်ပေါ်ပေးရဒီလိုဆိုမရှိဘူးเนาะဒါ select လုပ်ရเนาะဒါ select လုပ်တာเนาะ command ပေါ်တာ on off လုပ်တာမဟုတ်ပါဘူး on off ကဒီလိုနဲ့တော့ပါเนาะโอเคเนาะရမှာเนาะအဲ့ဒါလေးကိုကျွန်တော်တို့ကဘာတဲ့ဘယ်နေရာမှာသုံးလဲ overlap တွေဖြစ်တဲ့နေရာမှာဘယ်ကောင် select လုပ်တဲ့နေရာမှာသုံးပါเนาะကဲအားလုံးပဲဒါလေးကိုကြည့်ပြီးတော့ဘူးသရရမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်